မြန်မာဒီမိုကရေစီဖွဲ့ချုပ်ဥက္ကဋ္ဌဒေါန်ဆန်းစုကြည်ရဲ့ရွေးကောက်ပွဲအောင်နိုင်ရေးလူထုဟောပြောပွဲကိုနိုမာလာတရနေ့ညနေ၄နာရီမှာရန်ကုန်မြို့တန်ငန်းကျွန်းမြို့နယ်မြို့ဦးစေရီကွန်းမှာပြုလုပ်ခဲ့ပါတယ်။လူထောင်ပေါင်းများစွာတက်ရောက်နားထောင်ခဲ့တဲ့အတွက်ရွေးကောက်ပွဲအကျိုးဟောပြောပွဲအားလုံးတွေထဲမှာပရိသတ်အများဆုံးလူထုစုဝေးပွဲလည်းဖြစ်သွားပါတယ်။ဒေါန်ဆန်းစုကြည်ကပြီးခဲ့တဲ့ရက်ပိုင်းမှာသမ္မတဦးသိန်းစိန်ပြောခဲ့တဲ့ပြောင်းလဲစရာမလိုတော့ဘူးဆိုတဲ့စကားကိုလည်းပြန်လည်မေးခွန်းထုတ်သွားပါတယ်။အာဃာတမထားတဲ့မူဝါဒဟာ NLD ရဲ့ဂုံတိတ်ခါဖြစ်တဲ့အတိုင်းရန်ကုန်ပြည်အနိုင်ရခဲ့ရင်တောင်အလုံးနဲ့လက်တွဲအလုပ်လုပ်ဖို့အဆင်သင့်ရှိတယ်လို့ပြောပါရယ်။ဒေါန်ဆန်းစုကြည်ရဲ့အမိန့်ကွန်းအပြည့်စုံကိုယူဆကြပါရှင်။အဲ့တော့တချို့ကပြောတယ်။တချို့ဆိုတာပေါ့နော်။ကျမတို့နဲ့အမြင်ချင်းမတူတဲ့ပုံကိုယ်တွေဖွဲ့စည်းတွေကအာဂါရကင်းစင်နေဆိုတော့မယုံဘူးတဲ့။အဲ့တော့ကျမတို့စဉ်းစားတယ်။ဘာဖြစ်လို့မယုံပါလဲ။သူတို့စိတ်နဲ့သူတို့များနှိုင်းနေလို့မယုံတာလားလို့စဉ်းစားတယ်။ထာဝရဆိုတာတနည်းအားဖြင့်လဲမာနလို့ပြောလို့ရပါတယ်ဒါကျမတို့မျိုးသားဒီမိုကရေစီဖွဲ့ချုပ်ခဲ့သိခါလို့လဲကျမတို့ကဒီလိုကြည့်ကြတယ်ဒါမျိုးတချို့ကလဲမာနလို့ခြင်လဲကျမလက်ခံပါတယ်မာနလို့ပဲပြောပြောသိခါလို့ပဲပြောပြောကျမတို့ဟာအားလုံးကိုကြောသားရင်သားမခွဲဆက်ဆံရေးဟာတကယ်ကိုသိခါရှိတဲ့အဆင့်ရှိတဲ့နိုင်ငံရေးအဖွဲ့အစည်းများရဲ့တာဝန်ဖြစ်လို့ဘယ်သူ့ကိုမှအာဃာတမထားတဲ့နဲ့အဖွဲ့ချုပ်တရားရဂိုင်းတို့နိုင်လို့ရှိလို့ရှိရင်တောင်မှလက်ကမ်းကြိုဆိုပြီးအတူတွဲပြီးတော့လှုပ်ချင်တဲ့စိတ်ရှိပါတယ်လို့ကျွန်တော်ပြောနိုင်ပါတယ်။တော့လေနဲ့ပါနဲ့ပါမှာပေါ့လေဥစဉ်စဉ်ပြသဆိုတာလည်းသိနိုင်မှာပေါ့။ဒါလည်းကျွန်တော်ကတော့တော့တက်တက်မဟုတ်ပါဘူးလို့ပြောရခြင်းအကြောင်းကကျွန်တော်တို့ခရစ်တော်အသီးသီးမှာဆိုလို့ရှိရင်ပြည်သူလူထုကနေပြီးရွေးချယ်တင်မြောက်တဲ့ကိုယ်စားလှယ်က85ရာခိုင်နှုန်းပဲရှိပါတယ်။85ရာခိုင်နှုန်းပဲရှိတယ်။အဲ့တော့ကျမတို့ရဲ့အဖွဲ့ချုပ်ကကိုယ်စားလှယ်လေးဟာတရားရဂိုင်းတို့နိုင်ငံဆိုရင်တောင်မှလွတ်တော်လေးတွေမှာအင်အား85ရာခိုင်နှုန်းပဲရှိပါလား။ကျမတို့အင်အားအစုံလို့ရတယ်။ဘာဖြစ်လို့လဲဆိုတော့ကျမတို့ကတကယ်ပြောင်းလဲခြင်းကိုလိုလားတယ်။တကယ်ပြောင်းလဲခြင်းကိုလိုနေတယ်ဆိုတော့ကျမတို့အတိအမှတ်ပြောတယ်။ပြောင်းလဲပြီးပါပြီ။ပြောင်းလဲလို့မလိုတော့ပါဘူးလို့ပြောတဲ့လူတွေကတကယ်အမှန်တကယ်မပြောင်းလဲနေတဲ့လူတွေဖြစ်ပါလေဆိုပြီးသူသဘောပါပါလေ။ကျမတို့လိုအပ်နေတဲ့ပြည်သူတွေလိုအပ်နေတဲ့ပြောင်းလဲမှုတွေကိုအကောင့်ထဲပေါ်ဖို့ဆိုရင်ကျမတို့လွတ်တော်အသီးသီးမှာအားအပြည့်ရှိဖို့လိုပါလေ။အားအင်မတန်မှရှိဖို့လိုပါလေ။ဒါကြောင့်မလို့ကျမတို့ကပြောတာတရားရဂိုင်းလုံးမဲ့ပြေးပါလို့ဈေးမစင်ပြပါလို့69 67မလို့နေနဲ့တရားရဂိုင်းလုံးမဲ့ပြေးပါလို့ဒီမှာနေနဲ့မြစ်တာရခံတာဖြစ်ပါတယ်။ဒါပြီးချမချက်ကလေးလေးပြောပါတယ်။ကျမတို့ရဲ့ကိုယ်စားလှယ်ရဲ့နာမည်လေးညှိနှိုင်းတာတွေကိုလုံးဝကြည့်ပါမယ်။ကျမတို့ရဲ့အဖွဲ့ချုပ်အလောင်းကိုပဲမဲ့ပြေးပါ